ဒီဇယ်ကားမောင်းနေတဲ့အခါမှာအင်ဂျင်ဝိုင်လဲကနေရင် CF4, CI4, CK4 နဲ့ FA4 ဆိုတဲ့အခရာတွေရဲ့အဓိပ္ပာယ်ကိုသိကြလားမင်္ဂလာပါကားချစ်သူတို့ရေညီမကတော့ AF Distribution ကမျက်နှာပါ CF4, CI4, CK4 နဲ့ FA4 ဆိုတဲ့စလုံးတွေက API သတ်မှတ်ချက်တွေဖြစ်ပါတယ်ဒီဇိုင်းအင်ဂျင်အတွက်ဆိုရင် C နဲ့စတာဖြစ်ပြီး C ရနောက်မှာလိုက်တဲ့အင်္ဂလိပ် alphabet series အတိုင်းအစင်လိုက်သွားတာဖြစ်လို့အင်္ဂလိပ် alphabet လေးတွေနောက်ကျလေလေးနည်းပညာပုံမြင့်လေလေးပါပထမဆုံး CF4 ကတော့1990ဝန်းကျင်နည်းပညာဖြစ်ပါတယ်။ Toyota ရဲ့3030 arbitration မှာသုံးတာမျိုးပေါ့။သူကရခင်ခင်ဦးမော်တဲ့ကားတွေတောက်ဖို့ပါပေမဲ့ကိုမိုးရင်းမဟုတ်သေးတဲ့ဝိုင်းအင်ဂျင်ကြီးတွေမှာပစ္စင်ကွင်းဝတ်ဆင်မှုမဖြစ်ရလေအောင်အကောင်းဆုံးကာကွယ်ပေးပါတယ်။နောက်ပိုင်း2000ခုနှစ်မှာ CI4 ထွက်လာပါတယ်။ကားတွေမှာ ERG စနစ်တွေပါလာတော့အင်ဂျင်ချက်ကိုနဲ့ acid တွေပူထွက်လာတဲ့အခါအင်ဂျင်ဝိုင်ဖြစ်ခဲမသွားအောင် CI4 ကကာကွယ်ပေးပါတယ်။အဲဒီကမှ2019ခုနှစ်မှာAPI သတ်မှတ်ချက်အမြင့်ဆုံး CK4 ထွက်လာပါတယ်။သူက DPL လို့ခေါ်တဲ့ exhaust ပတ်ဝန်းကျင်နဲ့စနစ်ပါတယ်။ဖြစ်ပေါ်ဒီဇယ်ကားတစ်ကြီးတွေမှာအပူဓာတ်အလုံးခံနိုင်ရည်ရှိအောင်ထုတ်လုပ်ပေးထားတာပဲဖြစ်ပါတယ်ရှင်။ဒါဆို CK4 နဲ့အပြိုင်ထွက်လာတဲ့ FA4 ကရောပါလေ။ FA4 ဆိုတာကခေတ်သစ်ဒီဇယ်လောကရဲ့ဒီပညာအသစ်ပါ။ FA4 ဟာ CK4 ထက်စီသားအလွာပိုပါပြီးပိုကျဲပါတယ်။အင်ဂျင်ဝိုင်ကျဲပေမဲ့ခေတ်ပေါ်အဓိပ္ပာယ်တွေကြောင့်အင်ဂျင်ကိုကောင်းကောင်းကာကွယ်ပေးနိုင်တယ်လို့ကာဗွန်ထုတ်လွှတ်မှုကိုလည်းအများကြီးလျှော့ချပေးနိုင်ပါတယ်။ဒီနေရာမှာအရေးကြီးဆုံးချက်က backward compatible ပါ။ CK4 ကအရင် API standard တွေဖြစ်တဲ့ CF4, CI4 တို့ရဲ့နေရာမှာအစားထိုးပြီးသုံးလို့ရပါတယ်။ဒါပေမဲ့ FA4 ကတော့ CI4, CF4 တို့ရဲ့နေရာမှာအစားထိုးပြီးသုံးလို့မရပါဘူး။သူ့ရဲ့စီတာကအရန်ပါလာတဲ့အတွက်ကြောင့်မို့ FA4 အတွက်တီးတန့်ထုတ်မထားတဲ့အရင်ခေတ်ဦးအင်ဂျင်တွေမှာသွားသုံးမိရင်အင်ဂျင်ကိုအများကြီးထိခိုက်သွားနိုင်ပါတယ်။ဒါကြောင့်လွယ်မဲ့ရမယ်ဆိုရင်အရင်ခေတ်ဦးမော်ဒယ်ကားတွေအတွက်ဆိုရင်တော့ Toyota 3030 arbitration CF4 ကအကောင်းဆုံးနဲ့ကိုက်ညီမှုအရှိဆုံးပါရှင်။ခေတ်ပေါ်ဒီဇယ်ကားတစ်ကြီးတွေအတွက်ကတော့ Owner Manual ဘုတ်ကိုကြည့်ပြီး CK4 လား FA4 လားဆိုတာကိုတော့တိတိကျကျလေးရွေးချယ်အသုံးပြုသင့်ပါတယ်ရှင်။အခုလိုမော်တော်ကားဘဟုသုတတွေကိုညီမတို့ရဲ့ TikTok အကောင့်မှာအများကြီးတင်ပေးသွားမှာဖြစ်လို့ like ရ follow လေးလုပ်ခဲ့ဖို့လည်းမမေ့နဲ့အောင်နော်။သိချင်တာလေးတွေရှိတယ်ဆိုရင်လည်း comment လေးမှာထပ်ပြီးရေးသွားလို့ရပါတယ်ရှင်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။